If you knew what I knew, you could get 10 million subscribers within 6 months. Your first video is not going to get views. Subscribers don't matter. Views don't matter. I mean, they do. So stop sitting there and thinking for months and months on end and just get to work and start uploading. Everything you want as a creator comes from making the best videos possible and thumbnails. ဒီဗီဒီယိုမှာတော့ MrBeast ကသူ့ရဲ့အကောင်းဆုံးအကြံပြုချက်တွေကိုပြောထားပါတယ်။ဒါအပြင် YouTuber တွေအားလုံးသိတဲ့ title နဲ့ thumbnail ရဲ့လှုပ်ဝက်ချက်တွေအပြင်တခြား MrBeast ရဲ့ YouTuber အသစ်တွေအတွက်အကြံပြုချက်တွေနဲ့အတွေ့အကြုံတွေလည်းပါဝင်ပါတယ်။မင်္ဂလာပါဒါကတော့ Brown ဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်ကကမ္ဘာပေါ်မှာအောင်မြင်ဆုံး YouTuber လည်းဖြစ်တယ်ဝင်ငွေအကျန်းဆုံး YouTuber လည်းဖြစ်တယ် MrBeast ရဲ့ဒီ YouTuber တွေအပေါ်အကြံပေးထားတဲ့ဗီဒီယိုကိုကျွန်တော်ရဲ့ audience တွေနဲ့အတူတူကြည့်သွားမှာဖြစ်ပါတယ်ဆိုတော့စလိုက်အောင်ဒီဗီဒီယိုမှာတော့ဘယ်လိုပြောရမလဲ YouTuber အဓိကအဖြစ် focus လုပ်တာတော့ YouTuber အသစ်တွေအတွက်ပေါ့နော် thumbnail တွေရဲ့ secret တွေနောက်ပြီးတော့title တွေရဲ့ secret တွေပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာကိုပြောသွားမှာ Your videos suck. မင်းအခုမှစပြီးတော့ဗီဒီယိုလုပ်တဲ့သူတယောက်ဖြစ်မယ်ဆိုလို့ရှိရင်ကိုယ့်ကိုဘယ်လိုမျိုးအကြံမျိုးပေးခြင်းလဲတဲ့ You think your videos are တော်ဆိုးရ good, တဲ့ but မင်း they ဗီဒီယို suck. တော်ဆိုးရတယ်တော်ဆိုးပါတယ်တဲ့မင်းကကိုယ့်ကို Andကောင်းတယ်လို့ထင်ပေ the မဲ့ sooner you မကော learn င်း how ဘူး to make good, great videos that people actually ဒါပေ want မဲ့ to watch, the ဒီ sooner you ဗီဒီယိုတွေကိုဘယ်လိုပြောရမလဲပိုကောင်းတဲ့ဗီဒီယိုတွေကိုဘယ်လိုလုပ်ရမလဲဆိုတော့သင်ယူလာလေးမင်းရဲ့ဗီဒီယိုတွေကိုလူကြီးများလာပြီးတော့ဒီ view တွေလည်းရလာမှာပါတဲ့ Because like when I was 14, အဲ့အဓိက key point လို့ပဲထင်နေတဲ့ငါ14တုန်းကငါရဲ့ဗီဒီယိုတွေကကမ္ဘာမှာအကောင်းဆုံးလို့ထင်ခဲ့တယ်ဒါပေမဲ့အဲ့လုံးဝကြောက်စရာကောင်းတယ်တဲ့ you know, So well, no? you kind of have to have a little bit of that ego where you're like, you know, my ဒါပေမဲ့အောင်မြင်ဖို့အတွက်ဆိုရင်အဲ့လိုမျိုးဟိုပါပေါ့နော်ကိုယ့်ကိုယုံကြည်ဖို့တော့လိုအပ်တယ်ဒါပေမဲ့ဘယ်လိုပြောရမလဲမင်းအခုချိန်မှာ subscriber 1000လောက်ပဲရှိသေးရဆိုလို့ရှင်တော့တေးကြတယ်မင်းရဲ့ဗီဒီယိုတွေကစိုးတယ်စိုးသေးတယ်ပေါ့နော် 100 videos. အဲ့ဆိုရင်လည်းဗီဒီယို100လောက်လုပ်တယ်100လောက်လုပ်ဘယ်လိုပြောရမလဲဗီဒီယိုရဲ့အခက်အခဲပုံမှာမူတည်ပြီးတော့ပေါ့နော်ဗီဒီယိုအခြေအနေပုံမှာမူတည်ပြီးတော့100ဝန်းကျင်လောက်ပေါ့နော် It's not the algorithm. လုပ်ကြည့်ပါတဲ့အဲ့ခါကျတော့ Most မင်းရဲ့ content က most ကောင်းတယ် people ဆို who လို့ are in ရှိ my ရင် position, you just make terrible ဟုတ်ပါလိမ့် videos. မယ် And that's okay. Because you got to make a bunch of videos and improve over time to be great. Like သူ့နေရာမှာပေါ့နော်သူ့လိုမျိုးပေါ့နော်ဒီဟိုအခုချိန်မှာတကယ်မကောင်းတဲ့ဗီဒီယိုကြီးပေါ့နော်ဟိုလုံနေသေးတယ်ဆိုလို့ရှိရင်တော့မှပေါ့နော်ဒီသူပြောသလိုမျိုးဗီဒီယို100လောက်ဗီဒီယိုတွေအများကြီးထပ်ပြီးတော့လုပ်အောင်မှာဖြစ်တယ်ပြီးတော့ဗီဒီယိုတစ်ပုတ်ထက်တစ်ပုတ်ပို့ပြီးတော့တိုးတက်အောင်လုပ်နေမှာဖြစ်တဲ့အတွက်ကြောင့်မလို့ you don't just pick up a bass. ဘာမှသိပြီးစိတ်ပူကြမလို့ပေါ့နော်တစ်ချိန်မှာတော့အောင်မြင်မှာပဲပေါ့နော်ဘယ်လိုပြောရမလဲဒီဟိုပါပေါ့ baseball တော့မှမကင်မန်းနဲ့ဒီ MLB player တယောက်တစ်နှစ်အတွင်းမှာဖြစ်ဖို့အတွက်ဆိုတာမလွယ်သလိုမျိုးပဲပေါ့နော်အဲ့ဒါအချိန်ယူတယ် And YouTube's kind of the same way. YouTube ကလည်းအဲ့လိုမျိုးပဲ Get ပေါ့နော် analysis paralysis and they'll just sit there and they'll plan their first video for 3 months and I'm အဲ့တချို့လူတွေကကျတော့ဗီဒီယိုပထမဆုံးဗီဒီယိုလုပ်ဖို့အတွက်3လလောက်အချိန်ယူပြီးတော့စဉ်းစားကြရတယ်ဒါပေမဲ့မင်းတို့ပြောချင်တယ်ပထမဆုံးဗီဒီယိုကလုံးဝ view ရအောင်မဟုတ်ဘူးအဲ့ဒါကာလရောနော်အဲ့အချိန်ကာလလုံးဝ view မပေးတဲ့ကာလပေါ့နော်အဲ့ဆိုရင်ထိုင်ပြီးတော့စဉ်းစားနေရအောင်ရက်ပြီးတော့တဲ့ဆက်ပြီးတော့လုပ်ပါတဲ့ upload ထပ်ပြီးတော့လုပ်ပါတဲ့ ဗီဒီယိုမတင်မနေတဲ့ YouTuber ဖြစ်ချင်တဲ့လူတွေအတွက်ကိုသူပြောချင်ပါတယ်တဲ့ပထမဆုံးဗီဒီယို100လောက်လုပ်ကြည့်ပါတဲ့100တစ်ပုတ်မြောက်ပါတဲ့မင်းနဲ့ viewer တွေရလာမယ်တဲ့ဒါပေမဲ့မင်းရဲ့ဗီဒီယို100လောက်ထိကတော့စိုးနေပါဘူးပေါ့နော်သူဆိုလိုတာဒီစခိုရှိတို့လည်းအမချင်းပါလေလို့လိုမျိုးဟိုဟာပင်ကိုအရေးအသွေးကောင်းတဲ့ပင်ကိုအရေးချင်းရှိတဲ့သူတွေရှိရပေါ့နော်ဟိုဟာဘယ်လိုပြောရမလဲဟိုငကိုရီးကကောင်းနေတဲ့သူတွေရှိရပေါ့နော်တော်နေတဲ့သူတွေရှိရပေါ့နော် It doesn't take them so တို့အတွက်အချိန်ကြီးအများကြီးမယူပေါ့နော်ဗီဒီယိုအများကြီးလုပ်ဆရာမလိုပေါ့နော်အဲ့ဒါတွေကဘာနဲ့တူလဲဆိုတော့ MBA မှာရှိတဲ့ဟိုရက်9ပေကျော်တဲ့သူတွေနဲ့တူတယ်ပေါ့နော်ငါတို့လိုမျိုးတာမန်သူတွေအတွက်ပေါ့နော် film making နဲ့ပတ်သက်တဲ့ background မရှိတဲ့သူတွေအတွက်ကတော့အဲ့လိုမျိုးဗီဒီယိုအပုတ်100လောက်လုပ်ပြီးတော့အတွေ့အကြုံယူရမှာပဲပေါ့နော်သူဆိုလိုတာတခုတစ်ခုပို့ပြီးတော့တဲ့ဟိုဟာတိုးတက်သွားအောင်လုပ်နေပါပေါ့နော်တခုတစ်ခုတိုးတက်အောင်လုပ်နေပါဆိုတော့ဘယ်လိုမျိုးလဲတဲ့သူပြောတာတော့ secret နဲ့ပတ်သက်ပြီးပို့ပြီးတော့အားစိုက်ပါတဲ့ဒါပေမဲ့ editing trick တွေနဲ့ပတ်သက်ပြီးလေ့လာပါတဲ့အတန်နဲ့ပတ်သက်တဲ့ဤပညာတွေလေ့လာပါတဲ့ thumbnail နဲ့ပတ်သက်တဲ့ tip တွေအဲ့ဒီသုံးချပါတဲ့ title နဲ့ပတ်သက်တဲ့နီးလန်းတွေကိုလည်းဟိုဟာရှာဖွေပါပေါ့နော်အဲ့ဒါ content creation ရဲ့အလှတရားပဲပေါ့နော်အဲ့နောက်ပြီးတော့လေ့လာကြရအများကြီးပဲရှိရပေါ့နော် color grading လုပ်တာတွေအဲ့နောက်ပြီးတော့ဒီ frame rate တွေအဲ့ film making production စသဖြင့်ပေါ့နော်အများကြီးပဲရှိရဲ့ phasing ကြီးအစားပေါ့နော်အများကြီးတိုးတက်အောင်လုပ်လို့ရတယ်လုံးဝတိုးတက်ပြီးသွားတဲ့အခြေအနေဆိုတာမရှိဘူးပေါ့နော်အဲ့လိုမျိုးပဲ perfect video ဆိုတာလည်းမရှိပါဘူးတဲ့
at its core, that's what it is. Now, you can like draw little lines and go as deep as you want into how to get people to click and how to get people to watch. I mean, essentially, by studying the algorithm, you'll learn that. ဒီအခုချိန်မှာဆိုရှင် algorithm ကိုလည်းအလွယ်လေးတွားပြီးတင်လို့ရတယ်ဟို how to get people click ပေါ့နော်ဟိုလူတွေရဲ့ click ရအောင်ဘယ်လိုလုပ်လို့ရမလဲလူတွေကိုယ့်ရဲ့ video ဘယ်လိုမျိုးကြည့်အောင်လုပ်လို့ရမလဲဆိုတော့လည်းတွားပြီးအလွယ်လေးလေ့လာလိုက်လို့ရတဲ့အခြေအနေပေါ့နော်ဒီအခြေအနေကနောက်ပြီးတော့ human psychology နဲ့ human psychology ကိုလေ့လာရတဲ့နဲ့လည်းတူတယ်ပေါ့နော် and it works perfectly. Like the algorithm နဲ့ဒီ audience နဲ့ကိုတဲ့အစားထိုးကြည့်မယ်ဆိုလို့ရှိရင်ဟိုနားလေရလွယ်တယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့အကယ်၍ကိုယ့်ရဲ့ video တွေကို algorithm ပြမပေးဘူးလူတွေရှိကိုပြမပေးဘူးဆိုရှင်ဒါတကယ်တမ်းတော့ဟိုပါပေါ့ algorithm ကကိုယ့်ရဲ့ video မကြိုက်တာမဟုတ်ဘူးဗျာတကယ်တမ်းကိုယ့်ရဲ့ video တွေကိုလူတွေကမကြိုက်တာလူတွေကမကြိုက်တဲ့ခါကျတော့ तू ပြမပေးဘူးအဲ့ဒီသဘောပဲပေါ့နော် तू ကဟိုပါပေါ့ directly ratio ကျတယ်ပေါ့နော်ဒီ algorithm နဲ့ audience နဲ့ကိုအစားထိုးပြီးတော့နားလည်မယ်ဆိုလို့ရှင်ပို့ပြီးတော့အဆင်ပြေရပေါ့ မင်းအခုချိန်ထိဟိုပါပေါ့အပယ်ချခံနေသေးရဆိုလို့ရှင်တော့ဒါလုံးဝမင်းအခုချိန်ထိမကောင်းတဲ့ဗီဒီယိုတွေလုပ်နေသေးလို့ပေါ့နော် short ခေါင်းစဉ်ကောင်းဆိုတော့ဘယ်လိုမျိုးလဲတူတာပြောရလားတူတာရွေးတော့မဟုတ်ဘူးကွာတဲ့ဘယ်လိုမျိုးလဲဆိုတော့ကြည့်လိုက်တာနဲ့တဲ့လုံးဝဒီဗီဒီယိုကိုကြည့်ကျင်စိတ်ဖြစ်ရမယ့်ဟာမျိုးပေါ့နော်လုံးဝစိတ်ဝင်စားဖို့ကောင်းတဲ့ဟာမျိုးလုံးဝမထွက်သွားခြင်းတဲ့ဟာမျိုးပေါ့ It's a title also that you know because the titles don't live in a vacuum right so it has to lead into the content so ideally the နောက်ပြီးခေါင်းစဉ်တွေကဒီဘယ်လိုပြောရမလဲ content ကိုတဲ့ဥတည်နေရဗျာ content ကိုရည်ညွှန်းနေပေါ့နော်ဆိုတော့than if it was like a 5-second video. Like even nuances of the length of the video based against the title will affect whether people want to click it because sometimes they just don't add up. I mean, it's that. Yes, ideally you want it below 50 characters because. တကယ်ကိုကခေါင်းစဉ်နဲ့ဟိုပါပေါ့မဆိုင်တဲ့ခေါင်းစဉ်နဲ့မဆိုင်တဲ့ video နဲ့မဆိုင်တဲ့ခေါင်းစဉ်ပေါ့နော်အဲ့လိုပြောရင်ပိုးမှန်မှာပေါ့ video နဲ့မဆိုင်တဲ့ခေါင်းစဉ်တွေရေးပြီးတော့ attention ရအောင်လုပ်ထားမယ်ဆိုလို့ရှိရင်လည်းဒီအကယ်၍ဒီ video ကိုကြည့်တတ်တဲ့အခါမှာ software လွဲဖြစ်နေတယ်ဆိုလို့ရှိရင်လည်းဒီဟိုပါပေါ့ဒီ audience ကနောက်ကြလို့ရှင်ကိုယ့်ရဲ့ video ကိုကြည့်မှာမဟုတ်တော့ဘူးเนาะအဲ့လိုမျိုးလုပ်တာကိုရှောင်ရှားမယ်အဲ့ effect တွေကလည်းရှိတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ I took a light poll title မှာပေါ့နော် I saw how many dollar bills character I could stack on top and they would just 50 because it's too long 50ဒီသူကရေးခွင့်ပေးထားပါတော့ဒါပေမဲ့ကိုကစိတ်ဝင်စားဖို့ကောင်းတဲ့ဟိုပါပေါ့ title ကိုရေးတာတော့ဟုတ်ပြီနောက်ပြီးကျတော့ဟိုဘယ်လိုပြောမလဲအဲ့ဒီအချိန်မှာစိတ်ဝင်စားဖို့ကောင်းတဲ့ title ကိုတော့ရေးတယ်စကလုံး90အတွင်းမှာလည်းရေးတယ်ပေါ့နော်သူကစကလုံး90ဒီစက်နေပေါ့နော်အဲ့ဒီခါကျတော့အဲ့ဒီကိုစက်လောက်ရေးမယ်ဆိုရင်လည်းဘယ်လိုမျိုးဖြစ်သွားတယ်လဲဆိုတော့ကိုပြောနေတဲ့စာကြောင်းကိုရည်ရွယ်ခြင်းနဲ့ဟိုဟာကိုမရောက်သေးဘူးပေါ့နော်ရည်ရွယ်ခြင်းနဲ့စကလုံးကိုမရောက်သေးဘဲနဲ့ dot ဆိုပြီးဖြစ်သွားတယ်ဥပမာကျွန်တော်တို့ YouTube channel မှာဆိုရှင်ဒီဟိုစာကြောင်း2ကြောင်းလောက်ပဲရှိဦးမှာဗျာဆိုတော့ dot ဆိုပြီးဖြစ်သွားတယ်ဗျာအဲ့ဒီခါကျတော့အဲ့လိုမျိုးမဖြစ်အောင်လဲယူဆိုင်မယ်ပေါ့နော်ရှည်လို့ရှိရင်အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့တူနဲ့ထိစိတ်ဝင်စားဖို့ကောင်းရမယ်ဗီဒီယိုလည်းရည်ညွှန်းရမယ်အဲ့လိုမျိုးတိုက်တဲ့မျိုးကိုရွေးရမယ်ပေါ့နော် because then people don't even know what they're clicking on and so it's going to do even worse short simple ideally အဲ့ဒါတွေကိုတတိမထားမိတဲ့အကြောင်းအရာတွေပေါ့နော်ဘယ်လိုပြောရမလဲကိုကတော့စိတ်ဝင်စားတဲ့ဒီစိတ်ဝင်စားဖို့ကောင်းတဲ့တိုက်တဲ့ကြီးတွေရေးထားတယ်ဒါပေမဲ့ဟိုကဘာဖြစ်လို့ view မရလဲဆိုချင်အဲ့လိုမျိုးဟာတွေကဟိုဖြစ်နေတတ်တယ်ပေါ့နော်ကိုကတော့ဒီ title ကြီးကအရှိကြီးနဲ့အကောင်းဆုံးရေးထားတယ်ဒါပေမဲ့ကိုယ့်ရဲ့ title ကပေါ်မှမပေါ်တာ dot ဆိုပြီးဖြစ်သွားတယ်ဗျာ dot ဆိုပြီးဖြစ်သွားတော့ဘယ်သူမှလည်းအဲ့ကိုယ့်ရဲ့ပြောချင်တဲ့ main point ရှိကိုမရောက်တော့ဘူးပေါ့နော်အဲ့ဒါကြောင့်မလို့ view မရရင်လည်းဖြစ်နေတတ်တယ်အဲ့ဒီအတွက်လည်းသတိထားကြပါဦးနော် and just so freaking interesting they have to click and it is a good segue into the content and it represents the length of the content the more extreme the opinion typically the higher the click-through rate if you can like pay it off in the content then it just supercharges it so like so you have a kind of estimate of the extreme like this water right you're like Fiji water sucks yeah that would do fine but if you said Fiji water is the worst water I've ever drank in my life yeah way more extreme opinion would do way better but you have to deliver yeah but then you have to deliver because the more extreme you are the more extreme you have to be in the video I heard you guys talking about မဲကောင်နေတဲ့ YouTube ရဲ့ auto play အကြောင်းပြောနေရကြားတယ် I've always thought about the thumbnail but now on YouTube ဒါပေမဲ့အရင်တော့ကျတော့ငါတို့ကဒီ thumbnail ရဲ့အကြောင်းလေ့လာကြတယ်ဒီ thumbnail ကကျတော့ဟိုပါပေါ့ view ရစီရဗျာအဲ့ဒီခါကျတော့ thumbnail ရဲ့အကြောင်းကိုလေ့လာကြတယ်ဒါပေမဲ့ဒီ auto play ဆိုတဲ့အကြောင်းငါတို့မတွေးမိခဲ့ဘူးပေါ့နော် Of course. So before you do, you ဟုတ်တယ် film ဘာ a လို့ video, ဆို what is the ဒီငါ thumbnail, တို့ what is video the လုပ်တဲ့ video, အခါမှာ and what's the thumbnail အ first ကြောင်း 5 seconds, and then what's the first လေ့ 30 လာကြတယ်ဒါပေမဲ့ seconds, you know. ဒီဟိုအောင် the မေ့ first ထားကြ 5 တယ်ပေါ့နော် seconds is ဒါပေမဲ့ like goes ဒီ with the တ thumbnail. ကယ်တမ်းကျတော့ because it's possible that people open YouTube ဒီလူတွေဒီ they don't see video ကိုဖွင့်လိုက်တာနဲ့ပေါ့နော် because, like, ဒီ for so many thumbnail ကိုမ people မြင်လိုက်ရ watching ဘူးပေါ့နော်ဒီပထမဆုံး video တွေက auto play ဖြစ်နေတဲ့အခါကျတော့ thumbnail ကိုမမြင်လိုက်ရတဲ့အချိန်မှာပဲဒီဟိုဟာတွေက video ကစပြီးတော့သွားနေပြီပေါ့နော်
our videos when I upload, I am first on your homepage. So like you just literally don't even see the thumbnail. တမ်လေးကိုမတွေ့လိုက်ကြဘူး Because it နော် autoplays so quickly. ရမ်းမြန် So, တယ်ပေါ့နော် like, အဲ့ဒီက the ကျတော့ thumbnail is irrelevant. I have to like visually convince you to click on the ဒီ video. ပထမဆုံး Wow, 9 စက္ကန့် that's so interesting. ကနေပြီးတော့စက္ကန့်30လောက်အတွင်းမှာပေါ့နော်သူတို့ကတော့ဒီတမ်လေးအနေနဲ့ပေါ့နော်အဲ့9စက္ကန့်ကနေပြီးတော့30စက္ကန့်လောက်အတွင်းတမ်လေးအနေနဲ့ထားကြတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဒီ MrBeast တို့ရိုက်တဲ့ဗီဒီယိုတွေမှာဆိုရှင်အမြဲတမ်းပါတယ်ပေါ့နော်ဒီသူတို့လူတွေကပထမဆုံးမြင်လိုက်မှာပထမဆုံး9စက္ကန့်လောက်ပေါ့ဗျာအဲ့9စက္ကန့်လောက်အတွင်းမှာတမ်လေးလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ဒီဟိုပါပေါ့ ရှုတ်တွေပေါ့နော်စိတ်ဝင်စားဖို့ကောင်းတဲ့နေရာတွေကိုပြတယ်သူတို့ဒီတမ်လေးနဲ့တစ်ထပ်သေးနှီးပါတူတဲ့ဥစ္စာတွေအရှင်ပေါ့နော်ဒီတမ်လေးကကြတော့အသေးကျွန်တော်တို့ဒီဗီဒီယိုမှာကြတော့ပထမဆုံး9စက္ကန့်ကျတော့အရှင်ပေါ့နော်တမ်လေးပုံစံမျိုးစိတ်ဝင်စားဖို့ကောင်းတဲ့ဟာမျိုးလောက်ကြတယ်ပေါ့နော်တကယ်တမ်းတော့ပြောမယ်ဆိုရှင်ပထမဆုံး9စက္ကန့်ကတမ်လေးဖြစ်သွားတဲ့သဘောပေါ့နော် Yeah, that's why we go so hardcore. အဲ့ဒါဘာလို့ငါတို့ဘာလို့ So ဆောင်းရမ်း crazy. ကြမ်း So လဲ do ဆို you တော့ consider အဲ့ also အဲ့ချက်တွေ captions ကြောင့် in လို့ those ပေါ့နော် first 5 seconds because Of people course, aren't all watching of with 9စက္ကန့်အဲ့ဒါဆိုရှင်ဒီ Everything. ဗီဒီယိုရဲ့အသက်ပဲပေါ့တဲ့ဟုတ်တယ် Yes. တရားရုံးမတေးကြ So တယ် those first 5 seconds, that hook is now even more important than it ever used to be. Oh, 100%. Yeah, before it was important because you had to convince people to watch. Yeah. Now you have to convince people to click and watch at the same time. Whoa. With the first 5 So that's seconds. driving. အဲ့9စက္ကန့်အတွင်းမှာကိုယ့်ရဲ့ဗီဒီယိုကိုဘယ်လိုပြောမလဲထောက်မိအောင်လည်းလုပ်ရတယ်ကိုယ့်ရဲ့ဗီဒီယိုကိုsorry ကိုယ့်ရဲ့ဗီဒီယိုကိုစိတ်ဝင်စားအောင်လည်းလုပ်ရတယ်ပြီးတော့ကိုယ့်ရဲ့ဗီဒီယိုကိုဝင်ပြီးတော့ကြည့်မိအောင်လည်းလုပ်ရတယ်တဲ့အဲ့9စက္ကန့်အတွင်းမှာပေါ့နော်အဲ့ပြီးသွားလို့ရှိရင်ကိုယ့်ရဲ့ဗီဒီယိုကြည့်မိသွားလို့ရှိရင် retention ကတော့ကိုယ့်ရဲ့ဗီဒီယိုပေါ်မှာမူတည်ရပေါ့နော်